နောက်ဆုံးသရက်ကလေးဘုရှိရှိရုံက Florence လို့ခေါ်တဲ့မြို့လေးဟာအကြက်တဲတစ်ခုနဲ့ရင်ဆိုင်နေရတာပေါ့ကွယ် At Vale လို့ခေါ်တဲ့လမ်းကလေးဟာအမှုပညာပေါ်မှာယုံကြည်မှုတွေလျော့နေလာခဲ့ကြတယ်တစ်ချိန်တစ်ခါကပကြီးပညာရှင်တွေအမှုပညာတွေဟာလည်းအမှုပညာကိုစွန့်ခွာသွားကြတာပေါ့ကွယ်အကြောင်းရင်းကတော့စင်းရဲနွမ်းပါမှုကြောင့်ပေါ့ကွယ်အမှုပညာကိုတော့လူတိုင်းကချစ်ခင်ကြပါတယ်ဒါပေမဲ့သူတို့ရဲ့ဝင်ငွေဟာနှဲပါကြတာပေါ့လမ်းတွေဟာတဖြည်းဖြည်းနဲ့အနှစ်သာရဆုံးရှုံးလာပြီးမိမတွေကလည်းခလေးတွေကိုအယောင်နဲ့ကစားခွင့်မပေးတော့ဘူးပေါ့ကွယ်ပကြီးစရာတွေလည်းသူတို့ဝင်ငွေရရှိဖို့အတွက်တတ်တူမရအလုပ်တွေကိုလောက်ကန်ရကြတဲ့ကွယ်ဒီလိုခက်ခဲနေတဲ့အချိန်မှာတချို့အမှုပညာရှင်တွေလောက်ပဲသစ္စာရှိပြီးသူတို့ချစ်တဲ့အရာတွေကိုဆက်လက်လောက်ကန်ခဲ့ကြတာပေါ့ကွယ်ဒီလိုရင်းရင်းတဲ့အမှုပညာရှင်တွေထဲမှာတော့ဆူးနဲ့ဂျွန်စီတို့နှစ်ယောက်လည်းအပါအဝင်ဖြစ်တဲ့ကွယ်သူတို့နှစ်ယောက်ဟာအယံတော်ရဲ့ပကြီးစရာတွေဖြစ်ရုံသာမကအချစ်ဆုံးတငယ်ချင်းတွေလည်းဖြစ်ကြတာပေါ့သူတို့ရဲ့ပကြီးတွေကိုမဂ္ဂဇင်းတိုက်တွေမှာတွားရောင်းကြတာပေါ့ကွယ်သူတို့ပတ်စံတွေအများကြီးမရပါပဲသူတို့ဝါသနာပါတာကိုလုံးနေကြရလို့ပျော်ရွှင်နေကြတာပေါ့ဆူးဟာခေါင်းမပီးလက်တွေ့ကြတဲ့အမျိုးသမီးဖြစ်တာပေါ့ကွယ်ဆူဟာအလုတ်အရှမ်းစူးစားပြီးတော့ပြဿနာတိုင်းကိုကောင်းမွန်စွာဖြေရှင်းလေးရှိပေမဲ့ဂျွန်စီကတော့အနာဂတ်ကိုတွေးကြောက်နေတာပေါ့ကွယ်ဆူနဲ့ဂျွန်စီနဲ့မှာမစ္စတာဘဲမန်လို့ခေါ်တဲ့အိမ်နီးချင်းတယောက်ရှိတာပေါ့ကွယ်မစ္စတာဘဲမန်ဟာအိုဗီအသက်ကြီးနေပေမဲ့အခုချိန်ထိတက်ကြွနေတုန်းပဲပေါ့သူဟာတွေ့ရတဲ့နေရာတိုင်းမှာပကြီးဆွဲတယ်လမ်းမရခုန်တန်းရတွေပေါ်မှာအဆောက်အဦးရဲ့တေကားတစ်တွေတွေမကဘူးတစ်ပင်တွေပေါ်မှာရောပကြီးဆွဲတဲ့သူပေါ့သူဟာအဖေလန်ကလေးရဲ့အနှစ်သာရကိုထိမ့်သိမ့်နေတဲ့ပကြီးစရာတွေကတယောက်အပါဝင်ပေါ့ကွယ်သူကိုယ်တိုင်လည်းပကြီးစရာတယောက်ဖြစ်နေတော့စူးကိုအမြဲတမ်းအလုံးနဲ့ပတ်သက်ပြီးအကူအညီပေးတတ်တဲ့ကွယ်ဒီမှာတွေ့လားဒီဟာရဲ့အနောက်ကိုကြည့်လိုက်စမ်းအရင်ကလေးနည်းနည်းလောက်ထဲလိုက်လို့ရှိရင်တော်တော်လေးတော့အသက်ဝင်သွားပြီတွေ့တယ်မလားအော်မစ္စတာဘဲမန်ရှင်ကပါမီရှိတဲ့ပကြီးစရာတယောက်ပဲရှင်ရဲ့ပကြီးကားတွေကရှင်ရောင်းမှုသင့်နေအာငါလည်းမသိဘူးပတ်စံတွေနဲ့ဘာလို့ရမလဲဆိုတာငါတယောက်တည်းပဲနေပြီးပတ်စံကိုလည်းနည်းနည်းပဲသုံးတာအရာအလုံးကပတ်စံရှိုံနဲ့မပြီးဘူးဆိုတာကိုဒီမျိုးကလေးရလူတွေနားလေဘူးတော်တော်လေးလူတယ်ကွာကိုတကယ်ချစ်လို့လုံနေတဲ့အရာတွေကိုမရက်တမ်းပြစ်ဖို့ပဲလိုတာပါကွာအဲ့ဒီနေ့မတိုင်ခင်ထီတော့အရာအလုံးဟာအဆင်ပြေပြေပါပဲဂျွန်စီအရန်ကိုနေမကောင်းဖြစ်ခဲ့တယ်။ဆီယံဝင်းကဘလို့ပဲကုကုဂျွန်စီဟာပြန်မကောင်းလာခဲ့ဦးပေါ့ကွယ်။သူမအဆင်ပြေသွားမယ်မဟုတ်ဘူးလား။သူမကိုတိုက်ရမယ့်ဆေးတွေအလုံးကိုဆရာရေးပေးခဲ့မယ်နော်။ဒါပေမဲ့သူရေသူမကောင်းကောင်းမွန်မွန်နေထိုင်မှုတော့မင်းစည်းရုံးပေးဖို့လိုတယ်။ငါတို့တွေယောဂါတွေဖြစ်တယ်။နေမကောင်းတွေဖြစ်တယ်ဆိုတော့ငါတို့ရဲ့မကောင်းတဲ့အတွေးတွေကြောင့်ပဲကွာ။သူမပြန်ပြီးကျမ်းမာဖို့ဆန္ဒရှိမှာပဲ။သူမကပြန်ပြီးတော့ကျမ်းမာလာလိမ့်မယ်ဆိုတာအထေချာပဲ။ဆူဟာဂျွန်စီကိုပျော်ရွှင်အောင်အမျိုးမျိုးလုပ်ပေးခဲ့တာပေါ့ကွယ်။သူမကြိုက်တဲ့အစားအစာတွေချက်ပေးတယ်။အလုပ်ထဲကဟာသတွေကိုပျော့ပြပေးခဲ့တယ်။အခန်းထဲမှာလန်းလန်းဆန်းဆန်းဖြစ်အောင်လို့ပန်းတွေယူလာပေးခဲ့တယ်။ဒါပေမဲ့ဘယ်အရာကမှအလုပ်မဖြစ်ခဲ့ဘူးပေါ့ကွယ်။ငါတော့ဘရုံးမှပြန်ကောင်းလာမှမထင်တော့ဘူး။ဆူ။နင်ကအလုပ်တွေအရန်လုပ်ရပြီးတော့ငါကတော့အရာတွေမှပဲလဲနေရတာ။နင်ကိုကြည့်ပြီးတော့ငါတော်တော်စိတ်မကောင်းဖြစ်မိတယ်။ဂျွန်စီရဲ့နင်ကငါတငယ်ချင်းလေးနင်းကိုစောင့်ရှောက်ဖို့အတွက်ငါဘာမစိုးလုံးမှာပါ Hello မိန်းကလေးတို့ရေအနောက်ရှက်ဖြစ်သွားလား Oh hello Mr. Bayman ငါတို့ရဲ့ဂျွန်စီလေးရောဘလို့နေလဲစူးစမ်းနေပါတယ် Oh ဂျွန်စီမင်းနေကောင်းသားမှာယုံကြည်မှုရှိစမ်းပါကလေးရကျမတကယ်နေလို့မကောင်းအောင် Mr. Bayman အားနဲ့နေလို့အရင်ပင်မနေပြီโอ้คลีเยมินยังอ้าแน่นี่ล่ะมินใส่จ้องมากว่าဟုတ်တယ်ซูก็ရှင်ตู้ก็ပြောပြได้ห่านี้แลရှိเยซันน่าရှိเยซูล่ะบาเล่တော့ไม่ติดอูตะกุกุเว้ยซันน่าดาရှိเมซูยินนี้แลก็တော့ฉี่ซะเม้เบ้เลยกว่าคลีอ่ะจม่าก็တော့ละกันเนရှင်น้องซ้องซ้วยเกเรบจีอ่ะบาอาจารย์แลပြောပြบ่าวมิสเตอร์เบ้แมนโอ้งาเยมิลุไม่ยาได้ซ้องชงเนไอ้แม่บาငါတို့နေတဲ့ဒီလန်းတလန်းလုံးအပြည့်ကိုငါပကြီးဆွဲခဲ့တာငါပါရီဆွဲထားတယ်ဆိုတော့ပကြီးစရာတွေလူပညာရှင်တွေအကုန်လုံးလမ်းပေါ်ထွက်ပြီးသူတို့တွေအားလုံးကသူတို့အကြိုက်ဆုံးအလုပ်ကိုလုပ်နေကြတာကွာပကြီးဆွဲနေတာလေဒါကလုံးဝမဖြစ်နိုင်တဲ့အိမ်မက်တစ်ခုပဲဒါဘယ်တော့မှဖြစ်မလာနိုင်ဘူးကောင်းပြီလေဒါအလားတရားတစ်ခုပဲလေ
မင်းမတ်ချင်တဲ့အိမ်မက်အကြောင်းတွေကိုမတ်ခွင့်ရှိတယ်။တကယ်လို့ဘာအိမ်မက်မှမရှိရင်သာတကယ်ဖြစ်လာအောင်လုပ်လို့မရဘူးကလေးရ။တချိန်ကြာရင်ငါရဲ့အမှုပညာနဲ့လူတွေရဲ့အသက်ကိုကယ်နိုင်မယ်လို့ငါယုံကြည်တယ်။နီလန်းတွေရှာဖို့အတွက်လည်းငါမှဆန္ဒတွေရှိတယ်။အမှုပညာတကယ်ကိုအရန်အင်အားကြီးတယ်ကလေးရေ။အစွမ်းထက်တဲ့အမှုပညာတိတိလေးတစ်ခုဟာဇယဝန်တွေမလုံနိုင်တဲ့အရာတော့လုံနိုင်တယ်ကွယ်။အမှုပညာရှင်တွေအနေနဲ့ကတော့ကောင်းကောင်းမွန်မွန်စားသောက်နေထိုင်မှုနဲ့ယုံကြည်မှုရှိဖို့ပဲလိုတယ်။လာပါကျော်စီရဲ့ဆက်ပြီးတော့ဝမ်းနဲ့မနေတော့နဲ့နော်။မင်းပါကြည့်နေတာလေကျော်စီရဲ့။နိုင်ရမောကနွယ်ပင်တွေကိုကြည့်နေရပါအဲ့ဓာရီကကျမကိုအနှင်းငယ်ပျော်ရွှင်စေတဲ့တခုရဲသောအရာပဲ။ဒါကောင်းတဲ့ကိစ္စမဟုတ်ဘူးလားကွယ်။ဟုတ်ပါရဲ့။ဒါပေမဲ့သူလဲကျမကိုထားခဲ့တော့မှာပါ။သူ့ကိုစတွေ့ရုံကဆိုရင်အရက်၁၀ရွက်ရှိရဲ။အခု9ရွက်ပဲကျန်တော့ရလေ။နောက်ဆုံး3ရွက်ကျရဲ့အချိန်ဆိုကျမလဲမျောလင်းချက်တွေဆုံးရှုံးကုန်လိမ့်မယ်။အိုးကျော်စီဒါကပြောလို့ကောင်းတဲ့အရာမဟုတ်ဘူးနော်။သူမောအဲ့လိုမအောင်နဲ့စူတယောက်တည်းဝန်းနေနေတဲ့ချိန်သူတို့ကိုအော်တာကသူတို့ကိုပို့ပြီးဝန်းနေစေတယ်ပြီးတော့ဂျွန်စီကဖြားနေတယ်လေကွယ်သူ့ချိန်မှာသူဘလို့ခံစားနေရလဲဆိုတာမတို့သိမှာမဟုတ်ဘူးဟာရှင်ပြောတာမှန်ပါတယ်မစ္စတာဘဲမန်ငါနင့်ကိုတောင်းပန်ပါတယ်ဂျွန်စီဂျွန်စီဟာစိတ်မဆိုးခဲ့ပါဘူးစူးနဲ့ပတ်သက်ပြီးအပြစ်ရှိတယ်လို့ခံစားနေရတာပေါ့ကွယ်ရန်တွေကုံလာတာနဲ့အမျှဂျွန်စီရဲ့ကျမ်းမာရေးဟာပူပူပြီးဆိုးရွားလာခဲ့တာပေါ့ဆရာဝန်လည်းဘာမှမတတ်နိုင်ဘူးပေါ့ကွယ်စူးဟာဆေးလည်းမတောက်တော့ဘူးပေါ့ကွယ်စူးဟာဆရာဝန်ကိုတခြားနိမ့်တဲ့ထပ်ပြီးကုသပေးဖို့တောင်းဆိုတိုင်းဆရာဝန်ပြန်ပြောတာကတော့သူမရဲ့စိတ်ကိုခိုင်ခိုင်ထားဖို့လိုအပ်တယ်ဆိုတာပဲပြန်ပြောခဲ့တာပေါ့ကွယ်တရက်စူဟာသူမအိမ်ကိုပြန်လာတဲ့အချိန်မှာတကူလုံးဆူရွှဲနေတဲ့မစ္စတာဘဲမန်ကိုတွေ့ခဲ့တာပေါ့ကွယ်မစ္စတာဘဲမန်ရှင်အစင်ရောပြည့်ရဲ့လားဘလို့ဖြစ်တာလဲဘာမှမဖြစ်ပါဘူးကလေးရဲ့ငါအိုလာပြီလေဒါကြောင့်ပေါ့ဒီနေ့ငါတို့ဘန်းညံတွေကခုန်တန်းလိုက်ရမှာငါပကြီဆွဲနေတာသိတယ်မလားဟိုအမိုးအောက်ကဟာပြီလေနေပါဦးရှင်ပြောတာဘန်းညံရဲ့အမိုးအောက်မှာရှိတဲ့ခုန်တန်းတွေလားအဲ့ဒီဟာတွေကဆက်နှက်ခုံလောက်ရှိရယ်လေအဲ့ဟာတွေကိုအကုန်လုံးပကြီးဆွဲခဲ့တယ်ဒီတရက်ထဲမှာပဲလားဒါအရမ်းများတဲ့အလုပ်ပဲပြီးတော့ရှင်းဘလုံးလုံးပြီးဆိုသွားရလဲဒါရင်အလုံးကအမိုးအောက်မှာပဲလေဟိုးမင်းဒီလားငါထီးယူလာဖို့မေးသွားတယ်လေငါပြောခဲ့တယ်လို့ပဲလေငါအိုလာလို့ပါဟုတ်မစ္စတာဘဲမန်ရယ်ဒီရက်ပိုင်းမှာကလူတိုင်းလူလူဖြားနေကြရယ်လေရှင်းကိုရှင်းခရူးဆိုင်ဖို့လိုအပ်နေပြီရှင်ဖျားနေပြီလားရှင်းုံကြည်ရတာနေမကောင်းတယ်လို့ပဲကျမဆရာဝန်ခေါ်လိုက်ရမလားအိုးငါရဲ့မိခုံးတွေကများလာကြီးလားကလေးရဲ့ငါပကြီဆွဲနေရတဲ့အချိန်မှဆိုငါဒီတကဘာလုံးမှာအပျော်ရွှင်ဆုံးလူသားပဲဘယ်ရမှငါ့ကိုနာကျင်အောင်စိတ်ရှုံအောင်လုပ်လို့မရဘူးနုပညာကငါရဲ့ဘဝပဲငါ့ကိုပြောပါဦးဂျွန်စီတယောက်ဘလို့နေသေးလဲဟာတိတ်တော့မကောင်းပေါ့သူပြောမှုတဲ့နွယ်ပင်အကြောင်းမှတ်မိသေးလားအဲ့ဒီအပင်မှာအရွက်၄ရွက်ပဲကျန်တော့တယ်။ဂျွန်စီအဲ့ဒီအပင်ကိုစိုက်ကြည့်နေတော့မယ်။ကျမတော့နောက်ဆုံး၃ရွက်မကျွေးဖို့မျှော်လင့်နေမိတယ်မစ္စတာဘဲမန်။သူမရဲ့မျှော်လင့်ချက်တွေအကုန်လုံးဆုံးရှုံးသွားလိုက်မယ်။မဖြစ်ဘူး။မတို့အဲ့ဒါကိုခွင့်ပြုလို့မရဘူး။ဒီနေ့မိုးရီကလည်းအသေးအတန်အောင်ရွာတယ်နော်။၃ရွက်တွေအကုန်လုံးလိတ်တိုက်ရင်ကျွေးသွားမှာကျင်းသေးတယ်။ဒီ၃ရွက်တွေမကျွေးအောင်တော့ဘသူကများတားနိုင်လိမ့်မလဲရှင်။ကောင်းပြီစု။စနာရှိနီလန်းဆိုတာခြီစမြဲပဲကလေးရဲ့ဟာအခုကဗာနီလန်းမှမရှိတာကြောင့်ကျမစန္နာတွေလည်းအာရော့နေပြီဂျွန်စီစီကိုသွားတော့မယ်မစ္စတာဘဲမန်လည်းဆရာဝန်စီသွားလိုက်ပါဟုတ်ပြီလားဟုတ်ပြီကလေးရေဂျွန်စီကိုငါဆူတောင်းပေးတဲ့အကြောင်းပြောလိုက်အောင်ညမှာပဲမြို့လေးကိုလေမုန်တိုင်းတွေတိုက်ခတ်သွားတာပေါ့ကွယ်အတဘေးလမ်းထဲမှာရှိတဲ့လူတွေဟာသူတို့ရဲ့အိမ်တကားတွေပိတ်ပြီးအိမ်ထဲမှာကွေးနေကြတာပေါ့ဒါပေမဲ့ဂျွန်စီကတော့သူ့ကိုဗရင်မောက်ဖွင့်ပေးဖို့တောင်းဆိုခဲ့တယ်နောက်ဆုံးတည့်ရွက်ကျွေသွားတာကိုမြင်ကျင်လို့ပဲလေဒါပေမဲ့သူ့ကငြင်းခဲ့တယ်တကားဖွင့်လိုက်ရင်လေကျန်းတွေအထဲမှာဝင်လာပြီးဂျွန်စီရဲ့ကျမ်းမာရေးပိုဆိုးသွားမှာစိုးလို့တဲ့ဂျွန်စီလည်းသူ့မစကားကိုလက်ခံခဲ့တာပေါ့ကွယ်
စုလေနောက်ဆုံးသိရလေကြွေသွားမအောင်စိုးရိမ်နေရဆိုတာသူမသိနေတယ်လေနောက်တနေ့မနက်မှာနေဟာထိတ်ထိတ်သားနေတယ်မုံလိုက်လဲဆဲသွားပြီးစုဟာအရင်မှပြန်ဖွင့်လို့ရပြီဆိုတာကိုသိလိုက်တာပေါ့ကွယ်ဒါရီကိုသူ့ဘလကြကြပိတ်ထားနိုင်မှာမို့လို့လေသူမရဲ့မျက်လုံးတွေကိုပိတ်ပြီးလိုက်ကောက်ဖွင့်လိုက်တော့သူမအရန်အံ့ဩသွားခဲ့တယ်အိုးဂျွန်စီရဲ့နောက်ဆုံးသိရလေရှိနေတော့မယ်ပါဘလို့လို့ဖြစ်နိုင်မှာလဲအလောက်ထိခံနိုင်ရှိမှာလဲဒါကသိရကလေးရဲ့ဆန္ဒပဲလေကျွန်းစီမစ္စတာဘဲမန်ပြောခဲ့တယ်လို့ပေါ့နင်ပြောတာမှန်နဲ့အော်ဆူငါ့ကိုစေးရပြီသိရကလေးရောခံနိုင်ရှိသေးရပဲငါဘာလို့တတိမရှိရမှာလဲပြန်ကောင်းမှုနီလန်တွေ့အောင်ရှာမယ်အော်ကျွန်းစီနင်လိုချင်တာမှန်သမျှငါအကုန်လုပ်ပေးမယ်နင်ဘာလို့အဲ့လဲအနုပညာအရန်ကိုအင်အားကြီးတဲ့ကလေးရေအစွမ်းထက်တဲ့အနုပညာတည်တည်လေးတခုဟာဆရာဝန်တွေမလုံနိုင်တဲ့အရာတော့လုံနိုင်တယ်ကလေးရေငါဘာလို့ကျင်လဲသိတယ်ငါ့ကိုပကြီဆွဲဖို့ကားချက်တွေနဲ့ဆေးရောင်တွေယူပေးပါလားစူးဟာပြောမပြတတ်အောင်ပျော်ရွှင်သွားတဲ့ကွယ်သူမမှရှိတဲ့ဆေးရောင်တွေအကုန်လုံးယူလာလိုက်တာပေါ့ကွယ်ဂျွန်စီရဲ့အိတ်ရပေါ်မှာပကြီဆွဲကားချက်ပြင်ဆင်ပေးလိုက်တာပေါ့ဆူဟာသူမရဲ့တငယ်ချင်းကိုပြန်ရလိုက်လို့အရန်ကိုပြောနေတာပေါ့ကွယ်အချိန်ကုန်လွန်လာတာနဲ့အမျှဂျွန်စီဟာကောင်းကောင်းမွန်မွန်ပြန်တက်တာလာခဲ့တယ်။ဆရာဝန်ရောဆူရောနှစ်ယောက်လုံးအံ့ဩနေခဲ့တာပေါ့ကွယ်ဘဝမှာဘာမှမလုပ်နိုင်တော့ဘူးဆိုတဲ့စကားတွေလည်းထပ်မပြောတော့ဘူးပေါ့အခုဆိုရင်သူမရဲ့အိမ်မက်တစ်တွေအကြောင်းကိုဆူနဲ့အတူတူဆွေးနွေးမှုတွေလုပ်လာခဲ့တာပေါ့ကွယ်ငါလန်ဒန်တရားကြီးကိုပကြီဆွဲခြင်းနဲ့အာတနေ့ကျရင်နင်ဆွဲနိုင်ရမယ်လို့ငါပြောရဲတယ်မစ္စတာဘဲမန်ဘာမှလဲစုသူ့မတွေ့ရကြာနေပြီဟာနင်မေးရကြာရလို့ဝမ်းသာပါရဲ့ဂျွန်စီနင်ကောင်းကောင်းမွန်မွန်နေပြန်ကောင်းလာကြတဲ့ကငါဒီအကြောင်းကိုပြောချင်နေတာမစ္စတာဘဲမန်နင်မကောင်းဖြစ်ခဲ့ရင်သူ့အသက်ရွယ်ကအိုလာပြီလေမုံလိုက်တိုက်တဲ့ညကိုမျက်မှတ်မိသေးလားမနက်ပိုင်းရောက်တော့သူတော်တော်လေးဖျားနေရဘလို့သူဆရာဝန်စီသွားခဲ့ရမလားမစ္စတာဘဲမန်ဖြစ်သွားတာကဒီလိုဟာငါမှတ်မိသေးတယ်သူပကြီဆွဲနေတဲ့အချိန်မှဆိုရင်ဘာမှသူ့ကိုနာကျင်အောင်လုပ်လို့မရဘူးတဲ့ဘာလို့ပြောတာလဲသူနေရမောကနောက်ဆုံးတရက်ကိုလှမ်းကြည့်လိုက်ကြုံစီအဲ့ဒီမှာရှိနေတော့မယ်ဒါကနည်းနည်းလေးအောင်ရွှေ့မသွားခဲ့ဘူးအဲ့ဒီညဒါကိုသူဆွဲခဲ့တာသူဟာတကယ်ကိုတော်တဲ့ပကြီဆရာပဲမနေ့ရောက်တော့သူစပြီးအပြားတက်လာတယ်အိမ်ကြီးချင်းတွေသူ့ကိုဆေးရုံခေါ်သွားတယ်နောက်တရက်ရောက်တော့သူ့ကိုငါသွားတွေ့ခဲ့တယ်သူအယမ်းပျော်နေတာနွယ်ပင်လေးရဲ့နောက်ဆုံးသရွက်ကနင့်ကိုခွန်အားတွေပေးပြီးနင်းနေပြန်ကောင်းသွားတဲ့အကြောင်းကိုငါသူ့ကိုပြောပြတော့သူအေးအေးချမ်းချမ်းပဲသူဆုံးသွားရှာပြီဂျန်စီ No မဟုတ်ဘူးဒါပေမဲ့ဂျန်စီနင်ကသူ့ရဲ့အိမ်မက်တွေကိုဖြည့်ဆည်းပေးခဲ့တာပဲသူ့ရဲ့အနုပညာနဲ့လူအသက်ကိုကယ်နိုင်ရမယ်လို့သူပြောမှုရမလားအဲ့ဒီနောက်ဆုံးသိရွက်ကိုကြည့်လိုက်ပါအောင်ပြီးတော့အဲ့ဒီအနုပညာကနင်းရဲ့အသက်ကိုကယ်တင်ခဲ့တာပဲလေမဟုတ်ဘူးစူအဲ့ဒါကအနုပညာတသက်မဟုတ်ဘူးအရန်ပြမြောက်တဲ့လက်ရကြောင့်ငါသူ့ရဲ့အိမ်မက်ကိုဖြည့်ဆည်းပေးသွားတော့မယ်မကြခင်မှာပဲမစ္စတာဘဲမန်နဲ့နောက်ဆုံးသိရွက်အကြောင်းဟာတမျိုးလုံးကိုပြန့်နှံ့သွားတာပေါ့ကွယ်ပကြီးစရာတွေ၊ကြပြစရာတွေ၊အကသမားတွေ၊အဆိုတော်တွေအရန်ကိုလေးစားအားကျသွားတာပေါ့ကွယ်။သူတို့အားလုံးနွယ်ပင်လေးရဲ့အောက်မှာစုပြီးတော့ဒီ every land လေးစီကိုအမှုပညာတွေပြန်လဲအသက်ဝင်လာအောင်လို့ချိန်ဆလိုက်ကြတာပေါ့ကွယ်။နောက်ထပ်တစ်ပံပြန်လဲပြီးအသက်ဝင်လာခဲ့တာပေါ့။နေရည်နေမှာတော့မကောက်ဘူး။လူတချို့ရဲ့ကိုဘော်တွေမှာပါပကြီးတွေဟာနေရာယူလာကြတဲ့ကွယ်။ဂျွန်စီနဲ့ဆူဟာသူတို့ရဲ့ဝင်ငွေတွေကိုစုပြီးမစ္စတာဘဲမန်နာမည်နဲ့ပကြီတင်တဲ့ကြောင်းလေးတစ်ခုဖွင့်လိုက်ကြတာပေါ့ကွယ်မိဘတွေဟာသူတို့ရဲ့သားသမီးတွေကိုဘဝရဲ့အနှစ်သာရတွေကိုသင်ယူဖို့ပကြီတင်တဲ့ပို့ကြတာပေါ့ကွယ်လူတိုင်းကပကြီတွေပြန်ဆွဲလာကြတယ်ဒါပေမဲ့သူတို့ပကြီဆွဲတာကိုရက်တန့်စရာမလိုတော့တဲ့အတွက်အခုဆိုသူတို့ရဲ့အလုံးမှာသူတို့ပျော့ပျော့ရွှင်ရွှင်ဖြစ်နေကြတဲ့ကွယ်ဂျွန်စီနဲ့ဆူတို့ကတော့အဖေလမ်းမှာရှိတဲ့လူတွေဟာသူတို့ဘဝမှာပကြီးဆွဲခြင်းစိတ်ပြန်ပေါ်လာတယ်လူရိုင်းဟာအမှုပညာကဘဝမှာဘလောက်အရေးကြီးရယ်ဆိုတာသဘောပေါက်လာကြပြီးတော့သူတို့ရဲ့ဝင်ငွေအချို့ကိုလည်းဘဲမန်းပကြီးတင်တန်းကိုလှူရန်လာခဲ့ကြတာပေါ့ကွယ်မကြခင်မှာပဲဘဲမန်းပကြီးတင်တန်းကနေဘဲမန်းကောလိပ်အထိတိုးတက်လာခဲ့တယ်စိတ်ဝ
ဝင်စားဖို့အကောင်းဆုံးကဘဲမန်ကောလိပ်မှာတက်နေတဲ့ကလေးတွေအလုံးဟာဘာသင်ငန်းစာမှာမစတင်ခင်အရင်ဆုံးနောက်ဆုံးသိရပုံကိုအရင်ဆွဲရတယ်။ဘာလို့လဲဆိုတော့ဒီနောက်ဆုံးသိရကအလုံးကိုအရေးကြီးတဲ့သင်ငန်းစာတစ်ခုဖြစ်တဲ့ကို့မှာဆန္ဒရှိရဆိုရင်နီလန်ကအမြဲတမ်းရှိလာလိမ့်မယ်ဆိုတာကိုသင်ပေးမှမို့လို့ပဲပေါ့ကွယ်။ပေးဆက်သူတစ်ပင်အိုကြီးဒီပုံမြင်လေးကတော့အဆွေခင်မွန်ကောင်းတို့ရဲ့အကျွမ်းမဲ့ချစ်ချင်းမြတ်တာတရားကိုဖော်ကျူးထားတဲ့ပုံမြင်လေးတစ်ပုဒ်ပါမြို့ဆောင်မှာရှိတဲ့တောအုပ်ကြီးတစ်ခုရဲ့အလဲမှာစိမ့်ဆိုပြီးထွားကျိုင်းမြင့်မာတဲ့ဗန်းဒီပင်ကြီးတစ်ပင်ရှိတယ်။သူ့ရဲ့တစ်ကိုင်းတွေကလည်းရှေးလျားပြီးတုတ်ခိုင်ကြတယ်။မရေမတွန့်နိုင်တဲ့အစိမ်းရောင်သေးရွက်လေးတွေဟာလေအဝေးမှာတဝဲဝဲဝေ့ပြီးကျွေးကြလာကြတယ်။ငှက်ကြီးကလေးတွေကလည်းဟိုးဝေးကြီးကနေလာပြီးသူ့ရဲ့တစ်ကိုင်းတွေပေါ်မှာနားကိုကျရင်ကြီးကြီးကြကြသချင်းတွေဆိုကြတယ်။စိမ့်ဆိုလှပတဲ့သစ်ပင်ကြီးအတွက်ပျော်စရာနေ့ရက်တွေပေါ့ဒီသစ်ပင်ကြီးဟာအနီးအနားမြို့ငယ်လေးတစ်မြို့ကကောင်လေးတစ်ယောက်နဲ့အဆွေခင်မွန်းဖြစ်နေတဲ့ကောင်လေးဟာကျောင်းဆင်းချိန်ရောက်တိုင်းသစ်ပင်ကြီးရှိရာကိုနေတိုင်းလာပြီးကစားတယ်အပင်မော်ကပန်းသီးတွေကိုခူးစားတယ်သစ်ပင်ကြီးကိုလှည့်ပတ်ပြီးတူတူပုံနဲ့ကစားတယ်နာယီပေါင်းများစွာကြောင်းစကားတွေအကြမ်းကြီးပြောကြတယ်ကောင်လေးကသူ့စိတ်ထဲမှာရှိတာတွေအားလုံးသစ်ပင်ကြီးကိုပြောပြတယ်သူရဲ့စိတ်ကူးတွေအနာဂတ်ရည်မှန်းချက်တွေအတွေးတွေကျောင်းမှာကြုံရတဲ့ပျော်စရာအားလုံးကိုမချွေးမချံပြောပြတာပေါ့တယောက်အကြောင်းကိုတယောက်နားလဲပြီးသူတို့ကြားကတန်ရုံးစင်ကျူကလည်းခိုင်မြဲတစ်ထက်ခိုင်မြဲလာခဲ့တယ်ကောင်လေးကသေးရွက်တွေကိုကျိုးနဲ့တီးပြီးတရဖူလုပ်တယ်ခေါင်းပေါ်မှာဆောင်းပြီးဘယင်ကြီးလုတ်တန်းကစားတယ်တဲ့တစ်ကိုင်းတွေကိုလည်းကျွဲလဲခိုးစည်းလေးရှိတဲ့ရှိလေးရလိုင်းချက်ခွက်လေးတွေထားနေရနော်တစ်ပင်။ဒါပေါ့ဟုတ်တာပေါ့။ခမည်းတော်တိတ်ကံကောင်းတာပဲ။အလှဆုံးရှုခင်းတွေကိုလည်းပိုင်ဆိုင်ထားတယ်။လိုင်းချက်ခွက်တွေပေါ်မှာနေရောင်ဟာဖြော့ဖြော့လေးတောက်ပနေတယ်။ဒင်းကြီးလေးကလည်းအေးအေးလေးတိုက်ခတ်နေတယ်။ခမည်းတိတ်ပျော်နေမှသိကြတယ်။ကျွန်တော်လည်းခမည်းစီမှာပဲနေပြရစီ။ဒီမြစ်ကြီးရောနေမင်းကြီးရောလေပြေးလေးကြီးလေးတွေပါ။တစ်လုံးဒီနေရာမှာရှိနေကြမှာ။မင်းလာနေတော့ဖော်ရတာပေါ့။ဟာဟာကျွန်တော်တငယ်ချင်းနေတယ်မှာခင်ဖို့အကောင်းဆုံးပဲခမည်းကိုချစ်တယ်။ငါလည်းမင်းကိုချစ်ပါတယ်ကွာ။ तू ဟာတစ်ပင်ကြီးနဲ့စကားတွေဖောင်ဖွဲပြီးအကြကြီးပြောတယ်။ကစားလို့မောလာရင်လဲအေးမြတဲ့တစ်ပင်ရိတ်မှာတေးတမောအိပ်ပြန်နေ။ဒီလိုနဲ့နှစ်တွေကြာလာတဲ့အခါကောင်လေးလည်းအရွယ်ရောက်လာပြီးတငယ်ချင်းအစ်တစ်တွေရလာတယ်။တစ်ပင်ကြီးကိုအရင်ကလောက်အချိန်မပေးနိုင်တော့ဘူး။တစ်ပင်ကြီးခမည်းကောင်လေးနဲ့အတူပျော်ရွှင်ရင်းနှီးခဲ့ရတဲ့အချိန်တွေကိုသာအမှတ်ရရင်လွမ်းမောနေရှာတဲ့ကွယ်။နေဝင်သွားတဲ့အချိန်ဆိုရင်မပြေးဘူးလား။ဆောင်းမှာတည့်ရက်ကလေးတွေကျွင်ရောမနှမျောလာပြင်းတာပေါ့နှမျောတာပေါ့ကွာဒါပေမဲ့လည်းနောက်နေ့မနက်ကျရင်နေမင်းကပြန်ထွက်လာအောင်ပါပဲလူဦးပေါက်တဲ့ခါကျရင်လည်းလွဲ့နုလေးတွေကဝေလာအောင်ပါဒီတော့လည်းဘလောက်ပဲကြာကြာငါမျောနေမှာပါမှန်တာပေါ့စီးသာနေဝင်ကြီးကလည်းတိတ်လာတယ်အလားတုံးရှုခင်းကိုနေတိုင်းမြင်နေရတာခမည်းတိတ်ကံကောင်းနေကျွန်တော်လည်းခမည်းနဲ့အတူလာနေပါရစေလူတွေရဲ့ကံကြမ္မာအကြောင်းကိုတော့ငါသိနားမလဲပြီမဲနေမင်းကြီးကိုတော့ဒီနေရာလေးကနေတစ်သလုံးမြင်နေခွင့်ရမှာသေးကြတယ်။မင်းပျော်တယ်ဆိုရင်တစ်သလုံးဒီနေရာမှာကြိုက်တယ်လို့လာနေနိုင်တယ်။မင်းရမ်းပျော်သွားမှာ။ဟာဟာဒီလောက်လည်းမလွယ်ဘူးတစ်ပင်ကြီး။ခမားမှာတာဝန်တွေဝတ်တရားတွေမရှိဘူး။ကျွန်တော်ကတော့စားဝတ်နေအတွက်ငွေရှာရအောင်မယ်။ပြီးတော့အနာဂတ်တစ်ခုတည်ဆောက်ရအောင်မယ်။ဘဝမှာနေပျော်ခြင်းတယ်လေ။အခုကမင်းမပျော်လို့လား။ပျော်တာပေါ့။ဒါပေမဲ့ဒီထက်ပိုပျော်ခြင်းနဲ့နောက်ပိုင်းမှာကောင်းလေးကတစ်ပင်ကြီးစီကိုတဖြည်းဖြည်းအလာကျဲသွားတယ်။တပင်ကြီးဟာအထီးကျန်အဖော်မဲ့နေရင်းနဲ့ကောင်လေးရှောက်လာကိုမျှော်နေတယ်။ဒီလိုနဲ့တနေ့မှကောင်လေးအလဲရောက်လာတယ်။တပင်ကြီးကတိတ်ပျော်သွားတာပေါ့။ကောင်လေးကသူ့စီကိုချီတလှမ်းနီးလာတိုင်းသူ့ရဲ့ရှင်ခုန်တန်းကလည်းတစ်ခါပို့ပြီးတော့ကျဲလောင်လာတာပေါ့။ကိုကိုမမတ်ဆန့်လိုက်ရင်းနဲ့ကောင်လေးကိုလှမ်းနှုတ်ဆက်လိုက်တယ်။လာခဲ့ပါလူကလေး။အောင်ပေါ်တက်ငါခိုင်းတွေခိုးစီးပြီးငါပန်းသီးတွေကိုအားရပါရစားပြီးပျော်ပျော်ကြီးကိုနေပြလိုက်စမ်းပါကွာ။ကျွန်တော်ကလူကောင်ထွာလာပြီခမားပေါ်ကိုမတက်နိုင်တော့ဘူးပြီးတော့ခိုးလည်းမစီးနိုင်တော့ဘူးဗျမင်းတိတ်ကြိုက်တဲ့နေဝင်စည်းစာလောက်ထွက်ကြည့်သွားအောင်လीကွာကောင်လေးရဲ့ကျွန်တော်အခုအလုပ်တွေများနေတယ်လိုအပ်တဲ့အသုံးဆောင်တွေလည်းဝယ်ရအောင်မယ်မရောက်ဖူးသေးတဲ့နေရာတွေကိုလည်းလည်ရအောင်မယ်ဘာလို့စိတ်ညစ်နေရတာလဲကောင်လေးရဲ့ကျွန်တော်ငွေလိုတဲ့တစ်ပင်ရာလောကကြီးမှာနေပျော်ဖို့အတွက်ငွေလိုတယ်ဗျတစ်ပင်ကြီးကကောင်လေးမပျော်နိုင်ဖြစ်နေတာကိုစိတ်မကောင်းဖြစ်ပြီးအော်စီယာပန်းသီးတွေယူတော့ပါပြီးဈေးထဲမှာရောင်းလိုက်ဝေးတချို့တော့ရလာလိမ့်မယ်ကောင်ကြီးရဲ့မင်းလိုတဲ့ငွေမပေးနိုင်လို့ပြိမကောင်းပါဘူးကွာငါစီမှာတစ်ရွက်တွေနဲ့တစ်သီးတွေပဲရှိတော့တယ်ကောင်ကြီးရဲ့တကယ်လားတစ်ပင်တစ်သီးတွေကိုယူသွားလို့ရလားငါပေးလိုက်ရင်ငင်းတကယ်ပြောမှာလားပြောမှာပေါ့ဂျေဇူးပဲဗျာ
ခမရအကောင်းဆုံးပဲ။ကောင်လေးဟာသစ်ပင်ပေါ်ကိုတက်ပြီးပန်းသီးတွေအလုံးကိုခူးလိုက်တယ်။ပြီးတော့ဈေးထဲမှာရောက်မှုတည်သွားတော့တယ်။သစ်ပင်ကြီးကတော့ကောင်လေးကိုကူညီလိုက်ရလို့ပီတိဖြစ်နေတဲ့။အဲဒီနေ့ကစပြီးကောင်လေးဟာအချိန်ကြာတဲ့အထိပေါ်မလာပြန်ဘူး။ဒီလိုနဲ့တစ်နှစ်ပြီးတစ်နှစ်ကုန်သွားတယ်။သစ်ပင်ကြီးစီကိုလာနေကြငှက်လေးတွေရောက်လာပြီးကြီးကြီးကျယ်ကျယ်သချင်းတွေဆိုကြပြန်ထွက်သွားကြနေပေါ့။သစ်ပင်ကြီးကတော့အကိုင်းခတ်တွေကိုဆန့်ထုတ်ပြီးသောကဘာကြီးရဲ့အဆုံးကနေကောင်လေးရောက်လာမဲ့အချိန်ကိုစောင့်နေခဲ့တယ်။တနေ့တော့ကောင်လေးပြန်ရောက်လာတယ်။တပင်ကြီးကဝမ်းသာအားရလှုပ်ခါလိုက်တယ်။လာခဲ့စမ်းပါလူကလေးရဲ့။ငါဘော်ကိုတက်ပြီးတက်ကိုင်းတွေချမှာ။ဒေါ်ပြောပါပါကြီးကိုစည်းလိုက်စမ်းပါကောင်လေးရဲ့။ခမည်းအပေါ်ကိုတက်ဆော့ဖို့အချိန်မရှိဘူး။အခုအလုတ်များနေတယ်။အိမ်တော်လည်းကြပြီးသွားပြီ။ဇနီးနဲ့သားသမီးတွေလည်းရှိနေပြီဗျ။မင်းတော့တော်တော်အသက်ကြီးလာပြီကို။အခုကဘာကြောင့်မပြောမရှင်ဖြစ်နေရတာလဲ။မင်းမပြောပြောရှင်ရှင်နေချင်းနဲ့ဆိုရှီရီအတွက်စိုးရင်လို့ပါဗျာ။ကျွန်တော်မိသားစုအတွက်နေရင်လေးစောက်ပေးနိုင်အရန်ဝမ်းတာမိမှာသူတို့ကိုနှွေးထွေးလုံချောင်အောင်ထားချင်တယ်ဗျ။ငါမှမင်းကိုပေးစရာအိမ်တော့မရှိဘူး။တတော်ကြီးကငါ့အိမ်မဲလေကွာ။ဒါပေမဲ့လည်းငါမှတက်ကိုင်းတွေတော့ရှိပါတယ်။တက်ကိုင်းတွေကိုခုတ်ရတဲ့တသားနဲ့အိမ်လေးတစ်လုံးစောက်လိုက်ပေါ့။ဒါဆိုရင်တော့မင်းလည်းဝမ်းသာသွားမှာပါ။ကျေးဇူးပါပဲတစ်ပင်ရာကောင်လေးဟာပျော့ပျော့ဆူဆူနဲ့တစ်ပင်ဘောကိုတက်ပြီးဂိုင်းတွေကိုဖြတ်လိုက်တယ်ပြီးတဲ့အခါဝမ်းတောင်အာရနဲ့အိမ်ကိုပြန်သွားတော့တယ်တစ်ပင်ကြီးကတော့ပီတိဖြစ်ပြီးကြံနေခဲ့တာပေါ့ကွယ်ဒီလိုနဲ့ကောင်လေးပြန်ရောက်မလာတာတော်တော်ကြာတဲ့အခါတစ်ပင်ကြီးလည်းဝမ်းနေတာပေါ့နှစ်တွေးကြံကြောင်းခဲ့ပေမဲ့ကောင်လေးရဲ့အရေးရံကိုတော့မမြင်ရဘူးတစ်ပင်ကြီးကငှက်ကလေးတွေနဲ့တောင်စကားပြောဖို့မဖြစ်နိုင်တော့ဘူးလေငှက်ကလေးတွေကလည်းတစ်ကိုင်းမရှိတော့တဲ့သူ့အပေါ်မှာလာမနာကြတော့ပဲနဲ့အဝေးကိုပြန်တန်းသွားကြတော့ပေါ့ငှက်ကလေးတွေနားခိုးပြီးတချင်းဆိုစီကတစ်ကိုင်းမှမရှိတော့တာကိုငါကလေးတွေကမြေပြင်ပေါ်လာနာတဲ့အခါကောင်လေးရဲ့တဲ့င်းကိုကြားမိသေးလားလို့တပင်ကြီးကမေးတော့ဘသူကမှကောင်လေးကိုမတွေ့မိဘူးလို့ပြန်ဖြေကြတယ်။တပင်ကြီးဟာအထီးကျန်စွာနဲ့ရှင်းတန်းနေခဲ့ရတာပေါ့။တပင်ကြီးဟာကြောက်ကဘာအစုံးမှာအဖော်မဲစွာနဲ့ကောင်လေးပြန်ရောက်လာမယ့်အချိန်ကိုလည်းလေပင်တရှိရှိနဲ့မျှော်နေတာပေါ့။မြို့တော်ကြီးတစတစပြောင်းလဲလာတာကိုသူမြင်နေရတယ်။လမ်းတွေအဆောက်အုံတွေဆောက်ဖို့အတွက်ရခင်းမြေတွေကိုခုတ်ထွင်ရှင်းလင်းနေတာကိုပါတွေ့ခဲ့ရတယ်။အစိမ်းအောင်ရခင်းမြေပေါ်ကတပင်ကြီးတွေကိုအမြင့်လံခုတ်လဲပြီးလူတွေတိုက်တာအမြင့်ကြီးတွေတိဆောက်လာတာကိုလည်းလှမ်းမြင်နေရတယ်။လူတွေများတိရောက်လာပြီးတော့တတော်အုပ်ကြီးကိုခုတ်ထွင်ရှင်းလင်းပြီးသူတို့အတွက်နေစရာအိမ်တွေစောက်ကြတယ်။တောအုပ်ကြီးကတော့အစိမ်းအောင်တပင်တွေအဖြည်းဖြည်းဆုံးရှုံးလာတော့ပေါ့ကွယ်။တပင်ကြီးဟာသူ့ရဲ့နေအိမ်တတော်ကြီးဖျက်ဆီးခံရတာကိုဒီတိုင်းကြည့်နေုံကလွဲလို့ဘာမှမတတ်နိုင်ခဲ့ဘူး။သူလဲပင်စီတစ်ခုတည်းသာကျန်တော့တဲ့တပင်တပင်ဖြစ်နေခဲ့ပြီလေတပင်ကြီးဟာအထီးကျန်နေရင်းနဲ့ကောင်လေးကိုသာစိတ်အားထက်သန်စွာနဲ့မျှော်နေတော့တယ်တနည်းမှာတော့သူ့စီကိုကောင်လေးရောက်လာပြန်တယ်တပင်ကြီးကဝမ်းသာသွားပြီမဲ့အရင်လိုချက်ချင်းမနှုတ်ဆက်နိုင်တော့ဘူးသူဟာစကားကိုတောင်အာယူပြီးပြောနေရတယ်လေကောင်လေးကတော့တော်တော်စိတ်ညစ်နေတဲ့ပုံပဲသူဟာထိုင်ချလိုက်ပြီးတပင်ကြီးကိုကြောမီရင်ငိုချတယ်သူငိုနေတာကိုမြင်တော့တပင်ကြီးလည်းနှလုံးကွဲကြည့်မတက်ဝမ်းနေသွားတာပေါ့ကောင်လေးကိုပွေဖက်နှစ်သိမ့်ပေးစရာတစ်ကိုင်းတွေမရှိတော့ဘူးအမောပြေကျွေးစရာပန်းသီးတွေလည်းမရှိတော့ဘူးတဲ့ကောင်လေးကြောမိစရာပင်စီကြီးတစ်ခုပဲကျန်တော့တယ်ဘာဖြစ်တာလဲလူကလေးရဲ့ဘာကြောင့်ဒီလောက်ဝမ်းနေနေရတာလဲကျွန်တော်ဇနီးကဆုံးခွာသွားပြီကလေးတွေကလည်းကျွန်တော်ကိုဂယုံစိုက်တော့ဘူးဘယ်သူမှမချစ်ကြတဲ့နေရာမှာဆက်ပြီးမနေချင်ဘူးဒီမျိုးကနေအမြန်ဆုံးထွက်သွားချင်ပြီဒီမှာဆက်နေဖို့အင်အားမရှိတော့ဘူးမင်းအပြောရွှင်မှုအမြဲလိုက်ပြီးရှာဖွေနေတဲ့သူပဲလေဒီမျိုးမှာပဲပျော်ပျော်ကြီးဆက်နေလိုက်တော့ပါလားကွာဒီမျိုးမှာပျော်ရွှင်မှုမှမရှိတော့တာတိုင်းကြီးရဲ့လေးတွေလူးလွန်နေတဲ့မြစ်ပြင်းကြီးပေါ်မှာနေရောင်ကြီးရဲ့အနှွေးတက်ကိုခံယူရင်းလေကလေးတစ်စီးနဲ့လှော်ခတ်ပြီးအဝေးကိုထွက်သွားချင်တယ်ဒါဆိုရင်ရောမင်းပျော်မှာလားပျော်မှာပေါ့ဘလောက်တောင်အေးချမ်းပြီးပျော်ရွှင်ရမလဲဒါဆိုရင်ငါရဲ့တစ်ပင်ပင်စီတုံးကြီးကိုဖြတ်ပြီးဒေတစင်းဆောက်လိုက်ပါပြီးရင်လော်ခတ်ပြီးထွက်သွားပါတော့တကယ်လားတစ်ပင်ကျေးဇူးပဲဗျာခမည်းကအကောင်းဆုံးပဲကောင်လေးကလက်နက်ကရိယာတွေကိုတွားယူလာပြီးပင်စီကြီးကိုဖြတ်လိုက်တော့တယ်ပင်စီတုံးကြီးကိုထွင်းပြီးဒေတစင်းဆောက်လိုက်တယ်သူဟာအခုမှစိတ်သက်သာရရသွားတော့တယ်တစ်ပင်ကြီးကလည်းကောင်လေးကိုထက်ကူညီခွင့်ရလို့ပြောနေတယ်ကောင်လေးလှေဆောက်တာကိုထိုင်ကြည့်နေတယ်မြစ်ကိုဖြတ်ပြီးလော်ခတ်သွားတာကိုထိုင်ကြည့်နေနေအောင်ကြီးဖြာကျနေတဲ့မြည်ရပြင်းနှိုင်းချက်ခုတ်လေးပေါ်မှာကောင်လေးလှေစီးရင်ပြောက်ွယ်သွားတယ်။တပင်ကြီးကစိတ်မကောင်းရှာပါဘူး။အခုချိန်မှာသူ့ရဲ့အဖြစ်ကကောင်လေးပြောခဲ့မှုတဲ့နေမင်းကြီးကွယ်ပြောက်သွားတာကိုထိုင်ကြည့်နေခဲ့ရတယ်လို့ဖြစ်နေပြီ။အခုတော့ချောက်ကဘာအစွန်းရဲ့ဘေးမှာတင်းငုတ်တူကြီးတစ်ခုအနေနဲ့သာကျန်တော့တယ်။ဒီလိုနဲ့ပဲနှစ်ကာလများစွာကြာမြင့်လာတဲ့အခါမှာတော့
ူဟာအရန်လိုအထီးကျန်ဖြစ်လာတယ်။ဝေးကလူတွေကိုရောသူ့ရဲ့နေအိမ်တောအုပ်ကြီးကိုပါလမ်းမျောကြည့်လို့မရတော့ဘူး။သူဟာတကယ်တော့တောအုပ်ကြီးတွေကဘာမှအတုံးမဝင်တော့တဲ့တင်းငုတ်တူကြီးတစ်ခုမျှသာဖြစ်တော့တယ်။သူဟာငှက်ကလေးတွေကိုလည်းလွမ်းနေတယ်။ဆက်ဆက်မြက်ခင်းမြေကိုလမ်းမျောကြည့်ရတာကိုလည်းလွမ်းနေတယ်။အားလုံးထဲမှာအဆိုးဆုံးကတော့ကောင်လေးကိုလွမ်းနေတာပါပဲ။နောက်ဆုံးတော့ကောင်လေးဟာတစ်ပင်ကြီးစီပြန်ရောက်လာခဲ့တယ်။မြို့ကြီးဟာလည်းအရင်နဲ့မတူတော့ဘူး။အဘာဝပတ်ဝန်းကျင်ကြီးပေါ်မှာလူသားတွေစောက်ထားတဲ့အဆောက်အုံတွေကနေရာယူထားကြတယ်။တောအုပ်ကြီးခုံလဲခံရပြီးအစိမ်းရောင်မြက်ခင်းမြေတွေလည်းမကျန်တော့ဘူး။ကောင်လေးကလည်းအဖိုးကြီးဖြစ်နေပြီးအသက်ကိုယ်တော်ခက်ခဲရင်းရင်းရှူနေရတယ်။တောင်ဝဲလေးကိုအပြူရင်ခြိုင်နေနဲ့လမ်းလျှောက်လာတယ်။သူ့မိတ်ဆွေတစ်ပင်ကြီးကိုတွေးပြမလားဆိုပြီးစိတ်ပူနေတယ်လေ။မျိုးတော်ကြီးပေါ်လာလို့တတော်ကြီးရောပြုံးသွားပြီ။ငါမိတ်ဆွေကြီးတို့ရှေ့လောက်ပါသေးတယ်။သူ့စုတောင်းနေပြေးသွားခဲ့တယ်။တချိန်ကသူထွက်သွားခဲ့တဲ့နေရာမှာတင်းငုတ်တူကြီးကသူ့ကိုစောင့်မျှော်နေတော့မယ်။မင်းပြန်လာပြီလား။ငါမင်းကိုအကြာကြီးမျှော်နေခဲ့တာ။ဟာ။ဟုတ်လားတင့်ပင်ပြန်တွေ့ရတာဝမ်းသာပါတယ်။တခြားမျိုးတမျိုးမှအခြေတကျနေထိုင်ခဲ့တာနှစ်တွေတော်တော်ကြာသွားတယ်။လင်းတက်ရှူတာတော်တော်ခက်ခဲနေတာပဲဟုတ်တာပေါ့လေတူးညင်ညဲလာလို့အသက်ရှူကြက်လာတာငါဝမ်းနေပါလေကောင်လေးရဲ့ငါမှမင်းကိုကြွေးဖို့ဘာမှမရှိတော့ဘူးဘန်းသီးတွေလည်းမရှိတော့ဘူးကျွန်တော်သွားတွေကဘန်းသီးမှမကိုက်နိုင်တော့တာငါမှတက်ကိုင်းတွေလည်းမရှိတော့ဘူးရင်းခိုစီလို့မရတော့ဘူးပေါ့ကွာအသက်ကြီးလာလို့ခိုလည်းမစီးနိုင်တော့ဘူးလေငါမှပင်စီလည်းမရှိတော့ဘူးလင်းလေပေါ်တက်လို့မရတော့ဘူး။အိုးမတက်ချင်တော့ပါဘူး။မောလာပြီခါနာနေရပဲတိတယ်။တပင်ကြီးဟာတပင်းချလိုက်တယ်။ဟာ။ငါဝမ်းနေပါလေကွာ။ငါလည်းမင်းကိုတခုခုပေးချင်သေးပြီမယ်။ငါလိုတင်းငုတ်တူကြီးစီမှာမင်းအတွက်ပေးစရာဘာမှမချန်တော့ပါဘူးကွာ။တတော်ရီလည်းပြုံးကုန်ပြီ။တပင်တွေအစားကွန်ကရစ်တိုက်တာအဆောက်အုံတွေနေရာယူလာလို့လေကောင်းလေတန်လည်းမရတော့ဘူး။လူနေတိုက်တာတွေကပူပြင်းပြီးတတောင်တတလည်းမရှိဘူးတော်တော်လောဘကြီးတဲ့လူသားတွေပဲမျိုးပြားတွေတိဆောက်လို့လေထုပါညဉ့်ဉန်းကုန်ပြီတဘာဝတရားရဲ့အရေးပါပုံကိုသူတို့တွေနားမလဲကြဘူးလားတပင်ကြီးကဘာမှပြန်မပြောခဲ့ပါဘူးသူ့မှာပြောစရာစကားမှမရှိတော့တာကိုအာကျွန်တော်လဲအိုးပြီတစ်ချိန်လုံးလဲမောပန်းနေတယ်ဒီတော့လေကောင်းလေတန်လေးရှူရင်တနေရာရာမှာထိုင်ပြီးအနားယူခြင်းနဲ့ဗျာတပင်ကြီးဟာတက်နိုင်တဲ့လောက်ကိုကိုဆန့်ထုတ်လိုက်တယ်။ကောင်းပြီ။မောနေချိန်မှာငါလိုတင်းငုတ်တူကြီးလောက်ထိုင်လို့ကောင်းတော့ဗမာရှိအောင်ပါလေ။ဒါပါလူကလေးငါပေါ်တက်ထိုင်ပြီးနားယူလိုက်ပါကွာ။ကောင်းလေးတစ်ဖြစ်လဲအဖိုးကြီးဟာတင်းငုတ်တူဘောကိုတက်ထိုင်လိုက်တယ်။နှွေထွေးပြီးတောက်ပနေတဲ့နေမင်းကြီးနဲ့လှိုင်းချက်ခွက်လေးတွေကိုငေးမောနေတဲ့။အေးများတဲ့လင်းညင်းကလေးကလည်းတိုက်ခတ်နေတယ်။ခမားကန်ကောင်းလိုက်တာတပင်ကြီးရဲ့နေမင်းကြီးရောအိုင်းချက်ခွက်လေးပြီးရောလေညင်းလေးပြီးပါရှိနေတဲ့အလှဆုံးရှုခင်းကိုနေတိုင်းကြည်ဝင်ရနေတယ်။သူတို့နှစ်ယောက်ပြောင်းလဲလာခဲ့တဲ့ပတ်ဝန်းကျင်လောကကြီးအကြောင်းကိုဆွေးနွေးပြောဆိုနေကြတယ်။ကောင်လေးကသူ့ဘဝစကြောင်းကိုတပင်ကြီးသိအောင်ပြန်ပြောပြနေတယ်။တပင်ကြီးကလည်းအပေါ်ရလို့ပြောနေတာပေါ့။ဒီပုံမြင်လေးရဲ့သင်ခန်းစာကတော့လူသားနဲ့သဘာဝတရားဟာအမြဲထာဝရရှင်တွဲနေတာကိုဆိုလိုတာပါ။ကျမတို့ရဲ့ကမ္ဘာမြေကြီးကိုတန်မိုးထားပြီးထိန်သိမ်းကာကွယ်ပေးတင်ပါတယ်တပင်တွေကလည်းလူသားကိုလိုအပ်တယ်လို့လူသားတွေကလည်းတပင်တွေကိုလိုအပ်တယ်ဆိုတော့ကိုမမေ့ပါနဲ့နော်သဘာဝပတ်ဝန်းကျင်တတော်တွေကိုထိန်သိမ်းကာကွယ်ကြပါ